တရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထုထမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြလို့ပြီးတဲ့နောက်မေတ္တာတတ်တော်အနန္တောလို့ဆိုတဲ့အတိုင်းပဲ30ဘုံနန္ဒစေကြဝဠာတွင်မှရှိကြတဲ့ဝိနည်းယဒုက္ခိတဒုက္ခိတတတ္တဝါတွေသည်လည်းပဲမေတ္တာချမ်းရင်လည်းတဲ့မေတ္တာချုပ်ရင်လုံးနေမေတ္တာစေဟာအေးတယ်မွေတယ်ဒါကြောင့်လူသောတရားနာပိဋကပေါင်းသူတော်စင်သူတော်ကောင်းတို့ရဲ့ရင်တဲ့နှလုံးသားထဲမှာကရုဏာရေထုံမွမ်းပြီးတက္ကလလောကရကြီးတစ်ခုလုံးကိုမေတ္တာမြတ်ချမ်းကျက်ကြရအောင်အလုံးလိုက်ဆိုပါတတ္တဝါမန္တမြအနန္တအထွေတွေကိုယောစေယောချမ်းမြေပါစေဒီဘယဝိကွာအိမြပါစေဧစေယောသုတောမေတ္တာဝေငါကိုချစ်တဲ့မုန်းတဲ့လူတွေဘေးရန်ခတ်သိငြိမ်းကြပါစေစေရခတ်သိငြိမ်းကြပါစေယံတမြသန္တာပြပါစေသိတိဆောင်လို့အောင်ပါလေအမောင်တွေခွင်လို့လင်းပါစေအောင်မြင်နေလို့ရှိပါစေတတ္တဝါမန္တမြမေတ္တာယအေးမြတ်ကြပါစေတတ္တဝါခတ်သိမေတ္တာကိအေးရည်နိုင်ပါစေတတ္တဝါမန္တ၍တရားတွေ့အေးရချမ်းသာရှိပါစေဒိဋ္ဌာသနာသမောရတုတိတယံတုဘယရကံဒုက္ခကာမဒုက္ခေတိကပိဝတုမေတ္တာတေနာဒေယံဆိုလေသူတရားဟုသည်နတ်လူဖြစ်စေရှုတိုင်းမွေကိုမျက်လေးဆောင်လွယ်ကင်းမပေ၍တေတေသူတရားကိုဖြင့်သုံးဖြူစွတ်ဆိုလေးရှိကြတော်သောဇနာသာလူလူရှင်းရှင်းကျင်နာစပွားပုဂ္ဂိုလ်များတို့သည်မောရတုမဂ္ဂမပံဘဝင်းချမ်းများရွှင်လန်းဝမ်းမြောက်ကြပါစေကုန်သတည်းဘုရားရကံဘုရားအာရကံဘေးရန်ကင်းကွာအနာမရှိဓမ္မထိရကုန်သည်ဖြစ်၍တိတရားယတုကျက်စီတိုင်းပေါထင်တိုင်းရောက်၍ဝမ်းမြောက်ဝမ်းသာဖြစ်ကြပါစေကုန်သတည်းဒုက္ခကာမကိုယ်စိတ်ပါဏပြကြည်ပြီးကျမ်းမာချမ်းသာကိုလိုရှိကြကုန်သောဒုက္ခေတိကအင်းမျိုးဝင်လျင်နိဗ္ဗာန်သုတောင်းသင်တို့တော်ကောင်းသူများနောက်ပေါင်းတို့သည်မေတ္တာတေသနာမေတ္တာရည်စဉ်ကြည်လင်လိုက်အေးမြတ်စေဟုသောတရားရည်ကိုကြီးကိုဘေဝတုခံယူချိုးသောနိုင်ကြပါစေကုန်သတည်းဘေဝတုတိတနှင့်တခု
ရွတ်လို့ရွတ်ချမ်းလို့ချမ်းထမ်းလို့ထမ်းစိတ်လို့စိတ်မေတ္တာရှိမချောင်ညို့ရအောင်တောင်းချို့သုံးဆောင်နိုင်ကြပါစေကုန်သတည်းတရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထိုထသဖြင့်ကျွမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလည်းပဲရှင်ကိုယ်တော်လို့ပြီးပြီး30ဘုံနန္ဒစစ်ကြဝဠာတွင်မှရှိကြတဲ့ဝိနည်းယဒုက္ခိတဒုက္ခိတတတ္တဝါတွေကိုလည်းပဲမေတ္တာပို့တာလို့ပြီးပြီလို့ဆိုတော့ဒီကနေ့ညရဲ့ဓမ္မသဘင်ကိုစတင်လို့ဟောနာကြီးညိုကြပါစို့ဓမ္မသဘင်စတင်ဟောနာကြီးညိုကြပါလို့ဆိုတော့ရွေထုတ်ထားတဲ့တရားလေးတစ်ခုရဲ့အနည်းကပါပါလေဘဝဧည့်သည်တရားတော်အာတရားမနောသာဒုံလဘလောကိခနောဝေမာဥပေသကခန္ဓာတိတတိသောသန္တိနိရယမိသမပိတာဘုံတော်သုံးဘုံဘဝသုံးလောကမှာထွမြောက်လို့ညာဘုလူများတို့လောကီလူဘဝလူဌာန၌မနောသာကြိုးကြောင်မြင်သည့်လူဤအဖြစ်ကိုဒုံလဘရခင်လာပါပေ၏ဟောဒီလောကကြီးတဲ့ရောက်နေကြတဲ့လူသားလို့ဆိုတဲ့ပုဂ္ဂိုလ်မှန်သမျှအကျိုးနဲ့အကြောင်းအဆိုးနဲ့အကောင်းကိုခွဲခြားမြင်သိနိုင်ဖို့လို့ဆိုတာခဲနေဒါကတော့အကြောင်းပဲဒါကတော့အကျိုးပဲဒါကတော့အကောင်းပဲဒါကတော့အဆိုးပဲအမြဲတမ်းခွဲခြားသိမြင်နိုင်တဲ့လူအဖြစ်ကိုရဖို့ပါတယ်တော့ခဲရင်နေဝေစေတဲ့ဧကမအထင်ကနောတွေ့ကြုံခဲ့လားကြုံတွေ့ရသည်ဘုဒ္ဓဘာသာဒုလဘယကေပိလယကေယတိမနုဿတဒုလဘဆိုတဲ့ခေကြီးကိုအလုံးမတမတွေ့ကြုံခဲ့ရတဲ့ဗုဒ္ဓဘာသာဒုလဘဆိုတဲ့ခေကြီးနဲ့လည်းဥဒိနုသူတော်ကောင်းတို့တွေတွေ့ကြုံတွေ့ဆုံနေရပြီတဲ့ယာကေတဲ့မနုဿတဒုလဘဆိုတဲ့လူဘဝကြီးကိုလည်းဥဒိနုသူတော်ကောင်းတို့တွေရမနေကြဘူးလားမဟာဥပေသကချိန်ကောင်းကိုအလကားဖြုံးနေ၍မပြုလိုက်ကြပါလေကုန်လေယာကေတဲ့လူဘဝကိုလည်းရနေကြပြီတွေ့ကြုံခဲ့တဲ့ဗုဒ္ဓမြတ်ရှင်ကိုရောမြတ်ကြီးရဲ့သာသနာနဲ့လည်းတွေ့ခွင့်ကြုံခွင့်ဆုံခွင့်ရနေကြပြီတဲ့အဲ့ဒါကိုဦးဇင်းတို့အတွက်သူတော်ကောင်းတို့အတွက်အလွန်အမတန်မှကောင်းမြတ်တဲ့အချိန်ကောင်းအခါကောင်းကြီးပါပဲတဲ့အဲ့ဒီအချိန်အခါကောင်းကြီးကိုလက်မလွတ်လိုက်ကြနဲ့တဲ့ပြိတ္တရဲ့ဘာမလွတ်လိုက်ကြနဲ့တဲ့တော့အဲ့ဒီအခွင့်ကောင်းအခါကောင်းအချိန်ကောင်းကြီးကိုပြိတ္တရဲ့လက်မလွတ်လိုက်ကြပါနဲ့နော်တန်ဖိုးရှိလို့ပြိတ္တရဲ့ဘာရှိလို့ဟေထုသကတိထင်ရှားစင်တဲ့အမှန်ပဲဖြစ်ပါပေ၏ခန္ဓာတိတတွေ့ကြုံရလာကြုံတွေ့ရသည့်ခဏကိုလွန်ခြင်းရှိကုန်သောသူတို့သည်နိရယံမိချမ်းသာဟုသမျှမြမခဝေထိုဒုက္ခကြီးစွာလွန်ကဲ့ပေကြ၏၌တမပိတံရောက်ရမည်ပဲမလွယ်အောင်သုံးပြည့်ပြည့်စုံသည်ဖြစ်၍သောဇန်ဤဆိုရင်ကြောင့်ကြရလေကုန်တော့၏သောဇန်ဤလောကမှာလည်းလူပြည့်စုံဟောသတ္တရာတစ်လျှောက်လုံးမှာလည်းအညွန်တုံးလုံးမို့မိတို့တဲ့ချိန်ကမှလို့အခြေယူကအပူမအေးကြတော့တာကြောင့်ဩပူဆွေးသောကကြီးရောက်ရလေရောသတိ
တွေကျုံကေတေဘုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးနေလေတွေ့ခွင့်ကျုံခွင့်ဆုံးခွင့်ရနေကြပြီမနောတတဘာဝနှလုံးသားလို့ခေါ်တဲ့လူအဖြစ်ကိုလည်းရရှိနေကြပြီတတ္တမသဝေနအတိတုလဘသူတော်ကောင်းတရားကိုအလွန်အမတန်မှနာကြားရဖို့ရခက်ခဲတဲ့သူတော်ကောင်းတရားတွေကိုလည်းပြိဋ္ဌာန်မနေ့ညကစလို့ရှေ့လာမဲ့ပြိဋ္ဌာန်ဒီကိုလာတော့6ရက်နေ့အထိညစဉ်ညတိုင်းနာကြားခွင့်ရကြပေလိမ့်မယ်နော်တရားနာဖို့ရန်လည်းပဲပြိဋ္ဌာန်မြတ်စွာဘုရားရဲ့တရားကိုနာကြားခွင့်ရဖို့လည်းခက်ခဲတယ်တဲ့မခက်ခဲဘူးလားခက်ခဲတယ်အဲ့ဒီခက်ခဲတဲ့တရားကိုအလုံးစုံသူတော်ကောင်းများနာကြားခွင့်ကိုမရကြဘူးလားနာကြားခွင့်ရရုံနဲ့မရသေးဘူးတဲ့အဲ့ဒီတရားဓမ္မတွေကိုပြိဋ္ဌာန်အာထုတ်ခွင့်ကိုရမရဘူးလားအာထုတ်ခွင့်လည်းရနေကြပြီဒါဆိုရင်ကိုရရှိလာတဲ့ဘဝလေးကိုပြိဋ္ဌာန်ကြာကြာနာနာခါခါနာနာအသုံးချနေတယ်လို့မဆိုတတ်ဘူးလားတချို့လောကလူများဘဝတော့ရလာတဲ့ပြိဋ္ဌာန်ရလာတဲ့ဘဝကိုအလဟတအချိန်ဖြုံးပြလိုက်တဲ့လူတွေလောကထဲမရှိဘူးလားရှိပါရဲ့ဗျာရှိအဲ့တော့အဲ့ဒီလူတွေအတွက်ရလာတဲ့ဘဝဟာဘာမှတန်ဖိုးမရှိတော့ပါတန်ဖိုးရှိသေးရဲ့လားရှိပါဘူးဗျာဒါကြောင့်အချိန်ကိုမဖြုံးနဲ့တဲ့အချိန်ကိုပြိဋ္ဌာန်ရဲ့ဘာလုပ်ရမလဲအသုံးချရမယ်ဘာလုပ်ရမှာပါလဲအသုံးချရမယ်ဘဝဝိုင်းရဲ့အတွက်လည်းပြိဋ္ဌာန်ရဲ့အဲ့ဒီအချိန်ကိုအသုံးမချတယ်ဘူးလားဇာယေဝယိတိထိုင်ရင်တွေ့ပြိဋ္ဌာန်ရဲ့မလုပ်ခဲ့တဲ့အချိန်ကုန်အောင်နေခဲ့မယ်လို့ဆိုရင်ပြိဋ္ဌာန်ရဲ့ဇာယေဝယိတိထိုင်ရင်အစဉ်ပြပါမလားမပြေဘူးဘဝဟာဒုက္ခတွင်နဲ့နှစ်သက်တဲ့နှစ်ပြိဋ္ဌာန်ရဲ့ပုတ္တတဲ့ညစ်ယုံပဲရှိသွားတယ်တဲ့နော်အချိန်ကိုအကျိုးရှိစွာသုံးမချတဲ့ပုဂ္ဂိုလ်ရဲ့အတွက်လောကမှာပြိဋ္ဌာန်ရဲ့အလကပဲတဲ့တန်ဖိုးမဲ့သွားတယ်တန်ဖိုးရှိတဲ့အချိန်ကြီးတန်ဖိုးပါဖြစ်သွားတယ်မဲ့သွားတယ်အဲ့တော့ဒီကနေ့အလုံးစုံတရားနာမေတ္တာတော်သူတော်စင်သူတော်ကောင်းများယောဂီကောင်းသူတော်စင်သူတော်ကောင်းများဒီတရားစခန်းဝဲမှာလာရောက်ပြီးတော့တရားဓမ္မတွေကိုနာကြားနေကြတာအာထုတ်နေကြတယ်လို့ဆိုတာပြိဋ္ဌာန်ရဲ့ဘဝကိုပါလုံးနေတာလေအသုံးချနေတာဘဝကိုပါလုံးနေပါလေအခြေကိုပြိဋ္ဌာန်ရဲ့ပါလုံးတာပါလေအသုံးချနေတာအသုံးပြုနေတာအဲ့ဒီဘဝကိုအသုံးချခြင်းအချိန်ကိုအသုံးချခြင်းဟာပြိဋ္ဌာန်ရဲ့ဒီကနေ့သူတော်ကောင်းတို့တွေအတွက်အခြေအနေမဖြစ်ဘူးတဲ့အလဟတမဖြစ်ဘူးတဲ့ဟုတ်လားသဘောကိုပေါက်ရဲ့လားတို့တွေအားလုံးသောသူတော်ကောင်းတို့တွေမတ်လည်းပါသိရှိတတ္တဝါမန္တမြဘဝဧည့်သည်ပါသိရှိတတ္တဝါမန္တမြဘာဧည့်သည်ပါလေဘဝဧည့်သည်တဲ့ဘာခရီးသွားလဲလို့မေးရင်တန်လျာခရီးသွားဘာခရီးသွားပါလဲအဲ့ဒီတန်လျာခရီးသွားဘဝခရီးနာနေကြတဲ့ဦးဇင်းတို့သူတော်ကောင်းတို့တွေဟောဒီလူနေသောပြိဋ္ဌာန်ရဲ့ဇယတိဘုံမှာဘဝခရီးတဲ့အဲ့ဒီနေဦးဇင်းတို့သူတော်ကောင်းတို့တွေမိခိုးလို့နေကြရတာခရီးတဲ့အဲ့ဒီလို့ဆိုတာပြိဋ္ဌာန်ရဲ့အမြဲနေလို့ရရလားအမြဲနေလို့မရဘူးဗျာအချိန်တန်ရင်ပြိဋ္ဌာန်ရဲ့ဘာလို့ရမလဲရရမယ်လို့ရခရီးကိုပြိဋ္ဌာန်ရဲ့ဆက်ပြီးတော့သွားရမယ်မှန်ရလားလောကမှာပြိဋ္ဌာန်ရဲ့ဇယတိတစ်ခုရှိတယ်ဆိုပါစို့ခရီးသွားတွေဟိုမှာဒီမှာဖြူဖြူမဲမဲဘယ်လိုမျိုးပဲဘာသာဝင်မဆိုပြိဋ္ဌာန်ရဲ့ခရီးသွားနေကြတဲ့ပုဂ္ဂိုလ်တွေခရီးတစ်ထောင်အဲ့ဒီဇယတိမှာနားတယ်ပေါ့နော်
အဲ့တော့အဲ့ဒီဇယတိကပြိတ္တယောက်ျားသောမိန်းမသောဘယ်လိုမျိုးသောညာလိုမျိုးသောခွဲခြားပြီးတော့ဆက်ဆံတာရှိရလားမရှိပါဘူးမရှိဘူးလာလာညာသောဧည့်သည်တွေပြိတ္တရဲ့သူ့ရဲ့ဇယပေါ်မှာလက်မခံဘူးလားဒီကနေ့လောကကြီးဒီလိုသောဇယပေါ်မှာတဲ့ဦးဇင်းတို့သူတော်ကောင်းတို့တွေအယောင်အသွေးဆုံးဘာသာဆုံးပြိတ္တရဲ့ခိတ္တခဏတဲခိုးလို့ယက်တိလို့ရှင်းသန်းလို့မနေကြဘူးလားလောကဇယပေါ်ကတတ္တဝါဧည့်သည်များပြိတ္တရဲ့ဘယ်ဇယပေါ်ကဘာဧည့်သည်ပါလဲလောကဇယပေါ်ကတတ္တဝါဧည့်သည်တိရစ္ဆာန်ဒီကိုမှတတ္တဝါလို့ခေါ်တာမဟုတ်ဘူးတဲ့ဦးဇင်းတို့သူတော်ကောင်းတို့တတွေလည်းပဲတတ္တဝါဆိုတဲ့စကားလုံးမှာအကျုံးဝင်တယ်ဘယ်ကစလုံးမှာအကျုံးဝင်ပါလဲဒါဆိုရင်သစ္စေတတ္တဝါကလည်းလောကဒီလိုသောဇယကိုမှဖြစ်တည်နေကြတဲ့ဘဝဧည့်သည်တွေအာဧည့်သည်တွေပါလေအဲ့ဒီဘဝဧည့်သည်တွေမှတဲ့များအချိန်တန်ရင်တဲ့ပြိတ္တရဲ့နောက်ဘဝနောက်တစ်ခါနောက်ခရီးတစ်ခုကိုမစစ်ကြရဘူးလားဒီဘဝမှာပဲအမြင်နေရနိုင်မယ်လို့ပြိတ္တရဲ့တွေးမှတ်ထားမယ်နော်ကျမ်းမာခြင်းတို့အချိန်ချမ်းသာနေတဲ့အချိန်မတတ်ဆိုတဲ့ရင်မှုတွေနဲ့ပြိတ္တရဲ့အဲ့ဒီပြန်ရမယ်ဘဝဟာခဏပဲလို့ဆိုတာကိုမိမိရောရောမိမိပြောက်ပြောက်လူတွေဟာနေတတ်တယ်နော်အစဉ်ပြေနေတဲ့အချိန်ချမ်းသာနေတဲ့အချိန်တခုခုတရားရာကိုလုံးဝကံခွင့်ရနေတဲ့အချိန်ပြိတ္တရဲ့အဲ့ဒီလုံပိုင်ခွင့်နဲ့အပေါ်မှာရစ်မှုပြီးတော့မှအော်ဘဝဟာခဏပါလားလို့ဆိုတာကိုမေ့မနေကြဘူးလားအဲ့လိုမေ့နေရင်မေ့နေတတ်တဲ့လူများကပြိတ္တရဲ့ကာယကံဝစီကံမနောကံလို့ဆိုတဲ့ကံသုံးပါးလုံးမှာအကုသိုလ်တွေများတတ်ပါတယ်။ဘာတွေများတတ်ပါလဲဘုရားသဘောကိုလည်းမစင်စားဘူးနာခြင်းသဘောကိုလည်းမစင်စားဘူးသိခြင်းသဘောကိုလည်းမစင်စားဘူးအစဉ်ထာဝရမဟုတ်တဲ့သင်္ခါရသယုတ်တွေကိုမစင်စားပြီးတော့မဟုတ်တော့မဲ့လူလိုမနာတော့မဲ့လူလိုမသိတော့မဲ့လူလိုတွေးထင်မသွားဘူးလားအဲ့လိုတွေးထင်သွားရင်ပြိတ္တရဲ့လှုပ်ရှင်ရတယ်မလှုပ်တတ်ဘူးလားအာဟုတော်တွေကိုမများနိုင်ဘူးလားစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ဆိုရင်တော့ကုသိုလ်တွေမများနိုင်ဘူးလားဒီကနေ့ဒီတရားကံဝေမှာလာရပြီးတော့မှတရားဓမ္မတွေကိုပြိတ္တရဲ့ဘုရားမခိုင်းမစိတ်ရတဲ့တရားလာအထောက်ကြတယ်ဝေယဝသတဲ့လာလုံးကြတယ်လို့ဆိုတာပြိတ္တရဲ့ကိုယ်ဘဝကိုမလုပ်တာလေအသုံးချကြတာဟုတ်လားဟောဒီခန္ဓာကိုယ်ကြီးဟာလေပြိတ္တရဲ့ငပြောတုံးတော့တောင်မှတန်ဖိုးမရှိဘူးဘာလို့တောင်မှတန်ဖိုးမရှိဘူးလဲငပြောတော့ပြိတ္တရဲ့အပိရှင်းစင်းမှလည်းအတိစာရသလိုအခုစာရသလိုအဲ့ဒီငပြောမေကိုခုလဲလိုက်ပြိတ္တရဲ့ရင်းတဲ့အဖတ်တွေကိုပါထုတ်ပြလိုက်အထဲမှာနုရာလည်းမရှိဘူးလားအဲ့ဒီနုရာတွေကိုပြိတ္တရဲ့တချို့ဟင်းချစားတယ်တချို့ဘုံဟင်္ကာထဲမှာထည့်စားတယ်တန်ဖိုးမရှိဘူးလားဘုရားတို့တော်ကောင်းတို့ရဲ့ဘဝခန္ဓာကြီးဟာပြိတ္တကြီးမသိခင်ရှင်စဉ်တော့မှာတော့ငါကဘာပဲကွာငါကညာပဲကွာပြိတ္တရဲ့မန်နေတဲ့မန်နေရေးပြီးတော့မှမနေကြဘူးလားဘယ်လိုပဲချမ်းသာဘယ်လိုပဲရာလူကြီးသေသွားပြီဆိုလို့ရှိရင်ပြိတ္တရဲ့ဘုရားတို့တော်ကောင်းတို့ရဲ့ခန္ဓာကြီးဟာတန်ဖိုးရှိသေးရဲ့လားလိုချင်တဲ့လူကိုပြိတ္တရဲ့ရှိအောင်မလားမရှိတော့ရတ္တဗျာရှင်ကိုရောမြတ်လက်ထက်ကမျိုးသမီးတစ်ယောက်ရှိသူနဲ့နေဖို့လို့ဆိုရင်အတပြားလေးပြစ်ပြီးတော့မှနေရတယ်အဲ့လိုအတပြားပြစ်ပြီးတော့မှနေရတဲ့အမျိုးသမီးနေခွင့်ရတဲ့အမျိုးသမီးလောကနဲ့နေခြင်းနဲ့လူသိပ်ပေါ်တာပဲလေဗျာနော်သူကလည်းသိလားဆိုပဲဒါပေမဲ့သူတို့ပြောအဲ့ဒီအမျိုးသမီးသေတဲ့အခါကျတော့ပြိတ္တရဲ့
မြို့လေထုံးပြီးတော့မှကျင်းရတယ်အလကားပေးမယ်လို့ဆိုတာတောင်းတဲ့တည်းယူမဲ့လို့မရှိတော့ဘူးလေယူမဲ့လို့ရှိသေးရဲ့လားခန္ဓာကိုယ်ကြီးဟာမသိခင်တော့ဟုတ်လာပြီလို့ထင်ရပေမဲ့သိသွားတဲ့နောက်ဘာမှပြိတ္တာရဲ့တန်ဖို့မရှိတော့ဘူးခုနကပြောတယ်ငပြောတုံးတော့တောင်မှဘာဖြစ်တော့တန်ဖို့မရှိတော့ဘူးဟုတ်လားဒါဆိုရင်ပြိတ္တာရဲ့လောကကြီးကိုသောတရားပေါ်မှာနေရတဲ့ဥစဉ်တို့ဘဝဧည့်သည်တွေအချိန်ကျန်ရင်လို့ဖြင့်ပြန်ရမယ်ပြိတ္တာရဲ့အချိန်ကျန်ရင်ဘာလုပ်ရမလဲပြန်ရမယ်မပြန်နိုင်သေးပါဘူးကွာနေပြစေအောင်လို့ပြောလို့ရပါမလားမရဘူးပြိတ္တာရဲ့တရားကြီးသောဘဝကြီးနာနေဖြစ်တဲ့အတွက်အဲ့ဒီလောကကြီးကိုသောတရားပေါ်မှာဖြစ်တာခဏအချိန်အတ္တတခုတည်းပဲနေခွင့်ရနိုင်ပါတဲ့အဲ့ဒီနေခွင့်ရစဉ်အချိန်လေးကုန်သွားတာနဲ့ဦးဇင်းတို့သူတော်ကောင်းတို့တွေဘာလို့ရမှာလဲပြန်ရမယ်ဟောဒီလောကဇယက်ကိုကဘာဖြစ်ပေးရလဲဆင်းပေးရမယ်ဒါလေးကိုသဘောပေါက်ဖို့မလိုဘူးလားဒါဆိုရင်ပရိသတ်ရေငါကဘာကွာငါကညာကွာလို့ဆိုပြီးတော့မှမန်နေတဲ့မာနတွေတက်ထောင်းတောင်းတဲ့အကုသိုလ်တွေနဲ့ပရိသတ်ရေဘဝကိုဖြတ်တန်းလို့ဖြစ်ပါမလားဒီနေ့ဒီတရားစကားဝဲမှာလာရောက်ပြီးတော့တရားဓမ္မတွေအထောက်ကြတယ်လို့ဆိုတာအကုသိုလ်တွေနေဖို့ကုသိုလ်တွေတိုးပွားဖို့ပရိသတ်ရေဘာတွေနေဖို့ပါလဲဘယ်တရားတွေတိုးပွားဖို့ပါလဲကုသိုလ်တရားတွေတိုးပွားဖို့လောကကြီးဟာလေစိတ်မချမ်းသာစရာတွေစိတ်ညစ်ညူးစရာတွေနဲ့လည်းပြိတ္တကြီးတည်မနေဘူးလားလောကကြီးမပြောနဲ့ကိုမိသားစုအတွင်းလေးမှာကိုမှပဲစိတ်ချမ်းသာစရာအမြဲရှိရလားမရှိပါဘူးဗျာစိတ်ချမ်းသာစရာအမြဲမရှိတဲ့မိသားစုအတွင်းမှာစိတ်ချမ်းသာစရာအမြဲမရှိတဲ့လောကကြီးမှာတဲ့ဦးဇင်းတို့သူတော်ကောင်းတို့ရဲ့စိတ်ကအမြဲတမ်းကြည်လင်နေတယ်လို့ရှိပါမလားရှိပါဘူးဗျာအမြဲတမ်းနောက်ကျနေတယ်လို့ဖြစ်နေတယ်ကိလေသာအတူပေးနေတဲ့လောဘဒေါသတွေနဲ့ပြိတ္တာရဲ့ကိုယ်လေးရှုပ်ပြီးတော့တာယသမီးရဲ့စီးပွားရေးလူမှုရေးသူမှုရေးပါရေးညာရေးတွေနဲ့ပြိတ္တာရဲ့ရှုပ်ထွေးပြီးတော့မှဦးဇင်းတို့ရဲ့စိတ်ဟာအညစ်အကြေးတွေများစွာနဲ့ပေးကြံလို့မနေဘူးလားအဲ့ဒီအညစ်အကြေးများစွာပေးကြံနေတဲ့စိတ်ကိုတဲ့ဒီကနေ့မဟာသတိပဋ္ဌာန်ဝိပဿနာတရားပွားများအားထုတ်ခြင်းဖြင့်လာရောက်ပြီးတော့မှလျှော်ဖွတ်တာစေကြောတာမိမိတို့ဝတ်တဲ့အင်ကြီးလေးပေးသွားပွားသွားရင်မလျှော်မဖွတ်ရဘူးလားလျှော်ဖွတ်ရတယ်မလျှော်မဖွတ်ရင်အဲ့ဒီအင်ကြီးအဲ့ဒီပစိုးအဲ့ဒီသမီးအစုံအထင်းနေတဲ့ပြိတ္တရဲ့ကြည့်လို့မြင်လို့အစဉ်ပြေပါမလားကြည်လို့မြင်လို့အစဉ်ပြေလာအောင်ကြည်လို့မြင်လို့ကောင်းသွားအောင်တင့်တယ်လာအောင်ပြိတ္တရဲ့အဲ့ဒီပစိုးအင်ကြီးသမီးစာရင်းလေးကိုလျှော်ဖွတ်မှုမပြုရဘူးလားပြုရတယ်ထို့အတူပဲစိတ်ထဲမှာပေးကြနေတဲ့အငြိအကျေးမှန်သမျှတွေကိုမလျှော်မဖို့ဘဲနဲ့ထားရင်တဲ့အဲ့ဒီအငြိအကျေးတွေကပို့ပြီးတော့ကြီးပွားရှင်သန်ပြီးတော့မှဘဝသုံးမရတဲ့အဆင့်ကိုဖြစ်တတ်တယ်ဟုတ်လားအဲ့လိုမဖြစ်ရလေအောင်လို့ဆိုပြီးတော့ပြိတ္တာရဲ့ဒီကနေ့ဒီတရားစကားဝင်မှာလာရောက်ပြီးတော့မှသူတော်ကောင်းတို့တွေကမိမိရဲ့စိတ်ကိုမဟာသတိပဋ္ဌာန်ဒီဟုသောရေနဲ့စိတ်မှာပေးကြနေတဲ့အနေကြီးတွေကိုမဟာသတိပဋ္ဌာန်ဒီဟုသောရေနဲ့လာရောက်ပြီးတော့မှဆေးကြောလို့နေကြတာသဘောပေါက်ရဲ့လားဘဝဧည့်သည်တွေလောကဇယက်ထဲကထွက်မသွားခင်ပြိတ္တရဲ့ကုသိုလ်တွေပါသွားဖို့ကုသိုလ်တွေရှိသွားဖို့မလိုဘူးလားလိုတယ်ဗျာဦးဇင်းတို့သူတော်ကောင်းတို့ရဲ့ခန္ဓာကိုယ်ရာပူရတဲ့ခန္ဓာနာရတဲ့ခန္ဓာသိတတ်တဲ့ခန္ဓာကြီးဖြစ်တယ်ဒါကြောင့်လေဩနာသိမဆုံးတဲ့ခန္ဓာကိုယ်ကြီးကိုအရင်ဒီအကြောင်းပြုပြီးတော့ဩနာသိဆုံးနိုင်တဲ့တရားဓမ္မတွေကိုပြိတ္တရဲ့ကျင့်ကြံကြဖို့ပွားများကြဖို့အထောက်ကြဖို့မလိုဘူးလားလိုတယ်ဟောဒီပြိတ္တရဲ့ဝိပဿနာကျင့်ကြံတရားတွေကိုမရှိမှကုမပွားများဖို့မအထောက်ဘူး
ဒီမှာအရိပဒဝိပဿနာတရားကိုအထုခြင်းအဖြစ်နဲ့ပြိတ္တာရဲ့အစိုးလောကဓာတ်တွေကိုခံနိုင်ရှိသွားမယ်တဲ့အကောင်းလောကဓာတ်တွေကိုလည်းပဲပြိတ္တာရဲ့ခံနိုင်ရှိသွားမယ်တရားအသိတွေမရှိဘူးဆိုရင်အကောင်းလောကဓာတ်နဲ့ကြုံလည်းပဲလုံလုံကဲကဲမုံမောကြွားကြွားမာနတွေထောင်လွှားပြီးတော့မှပြိတ္တာရဲ့ဖြစ်မသွားတတ်ဘူးလားအစိုးလောကဓာတ်နဲ့တွေ့ကြုံတွေ့ဆုံရရင်လည်းပဲပြိတ္တာရဲ့စိတ်ဓာတ်တွေကြလို့ကိုယ်ကိုတတ်တယ်မလောက်အောင်ပြိတ္တာရဲ့စိတ်ဓာတ်တွေဖြစ်မသွားနိုင်ဘူးလားအာတိမရှိလို့လေလို့ဆိုတော့တရားအတိမရှိလို့အာတိမရှိလို့ပါလေတရားအတိမရှိလို့တဲ့တရားအတိရှိဖို့ပြိတ္တာရဲ့မလိုဘူးလားတရားအတိရှိဖို့ဒီနေ့လိုတရားဓမ္မတွေကိုနာကြားဖို့ကောမလိုဘူးလားနာကြားလို့သိလာတဲ့တရားဓမ္မတွေကိုဒီတိုက်ထားရမှာလားလို့ဆိုတော့မဟုတ်ဘူးတဲ့မတ်ရမဲ့တဲ့တတိကပြီးတော့မှရှုမှတ်ရမယ်ကျင့်ကြံရမယ်သိလာပြီလို့ဆိုရင်ပြိတ္တာရဲ့အဲ့ဒီတရားကိုကျင့်ကြံအထုတ်ဖို့မလိုဘူးလားနေစဉ်ညတိုင်းပြိတ္တာရဲ့ဘုရားလိုတရားဓမ္မတွေဟောကြားပါလိမ့်မယ်ဟောကြားတဲ့အခါကျတော့သိတဲ့သိအပ်သိတတ်တဲ့တရားတွေကိုပြိတ္တာရဲ့မသိနိုင်ဘူးလားတရားနာတော့မသိရဘူးလားသိတော့ကျင့်လို့မရဘူးလားဒီမှာတရားလာအထုတ်တယ်လို့ဆိုတာပြိတ္တာရဲ့သင်တန်းလာတက်တာဘာလာတက်တာပါလဲသင်တန်းတက်တယ်ဆိုတာပြိတ္တာရဲ့သိဖို့ဘာလို့ကိုပါလဲသိပြီးပြီဆိုရင်ပြိတ္တာရဲ့ဒီမှာအထုတ်လို့ရတယ်လို့ကိုယ်အိမ်ကိုယ်ရမှာတော့အထုတ်လို့မရဘူးလားဩဒီတရားစကားအတွင်းမှာပဲအထုတ်လို့ရတယ်လို့ဒီလိုမမှတ်နဲ့နော်သိအောင်တက်အောင်ပြိတ္တာရဲ့ဆရာတော်များကတင်မပေးဘူးလားရှင်ဒီမန္တိလေးထိုင်တဲ့ခါဘယ်လိုထိုင်ရမလဲဖောင်းမှုလေးကိုဘယ်လိုမှတ်ရမလဲပိန်မှုလေးကိုဘယ်လိုမှတ်ရမလဲတင်မပေးဘူးလားထားတဲ့ခါဘယ်လိုထားရမလဲထိုင်တဲ့ခါဘယ်လိုထိုင်ရမလဲအိတ်တဲ့ခါဘယ်လိုအိပ်ရမလဲဈေးကြံကိုဘယ်လိုရှောင်ရမလဲတင်မပေးဘူးလားတင်ပေးတော့ပြိတ္တာရဲ့အဲ့ဒီအကြောင်းရင်းသိမှန်သွားဘူးလားသိသွားတဲ့အခါကျတော့ဟောဒီတရားစကားကပြန်လို့ကိုယ်အိမ်ကိုရရောက်တဲ့အခါမှာလည်းပြိတ္တာရဲ့9မိနစ်စာ10မိနစ်စာအားတဲ့အချိန်လေးကိုယ်ဘာသာအထုတ်လို့မရဘူးလားတရားစခန်းမှာပဲအားထုတ်ရမယ်လို့ဒီလိုမမှတ်နဲ့နော်အဲ့တော့တရားစခန်းလာတယ်ဆိုတာကသောတော်ကပြောပြီးသိအောင်လို့သင်တန်းလာတက်တာပြိတ္တာရဲ့ဘာဖြစ်အောင်လို့ဘာတက်တာပါလဲသိအောင်လို့သင်တန်းလာတက်တာမှန်ရလားသိသွားပြီးတဲ့နောက်မှာဟောဒီတရားစခန်းမှာလည်းအားထုတ်ရတယ်လို့ကိုယ်အိမ်ကိုယ်ရမှာလည်းအားထုတ်လို့မရဘူးလားတရားတရားသောစိတ်ဉာဏ်အရက်တွေမှာလည်းပြိတ္တာရဲ့အထုတ်လို့ရတယ်တဲ့တော်တယ်မှာလည်းအထုတ်လို့ရတယ်တဲ့ပေရင်မှာလည်းအထုတ်လို့ရတယ်ဘူလိုင်းချောင်းမြောင်းလေးတွေမှာလည်းအထုတ်လို့ရတယ်မရဘူးလားအထုတ်ခြင်းစိတ်ရှိဖို့ပဲလိုတယ်ဘာလို့ခြင်းစိတ်ရှိဖို့လိုပါလဲအထုတ်ခြင်းစိတ်ရှိဖို့ပဲလိုတယ်အဲ့တော့တရားအစအထုတ်တဲ့ချိန်မှာတော့ပြိတ္တာရဲ့နေလားငါလားအမထုတ်နိုင်ဘူးပေါ့နော်တဏ္ဍာရတဲ့ရွာထဲမှာအလွတ်နေလာတာကိုဗျဟုတ်လားတဏ္ဍာအလွတ်နေလာတဲ့အခါကျတော့ခန္ဓာရဲ့အကြောင်းကိုမသိခန္ဓာကြီးကိုမကြည့်မိတဲ့အခါကျတော့ပူရာနာလာကျင်နာအောင်နာကတ္တာခဲတာပြိတ္တာရဲ့မရှိဘူးလို့ထင်ပြီးတော့သွားလာလာဆာဆာတောက်နဲ့မနေကြဘူးလားဒီမှာတရားအထုတ်တယ်လို့ဆိုတာတခြားမဟုတ်ဘူးပြိတ္တာရဲ့တရားအထုတ်တယ်ဆိုတာကိုယ်ခန္ဓာကိုယ်ကြီးရဲ့ဖြစ်တဲ့သဘောကိုပြန်ပြီးတော့ကြည့်ခိုင်းတယ်အရှိတရားအမှန်တရားလေးကိုပြိတ္တာအရှိတိုင်းမှန်တိုင်းသိအောင်ကြည့်ခိုင်းတာမှတ်ခိုင်းတာဟုတ်ပြီလားအဲ့တော့ဘောင်းမှုပင်မှုသဘောလေးကိုရှုနေရင်မှတ်နေရင်တခြားနာတာကျင်နာကြတာခဲတာပူတာအေးတာစတာလည်းမရှိဘူးလားရှိပါပါဗျာအဲ့တော့ထင်ရှားရမှတ်လို့ဆရာတော်ကမဟောဘူးလားဘောင်းမှုပင်မှုတွေပင်တဲ့ကမ္မထာအဲ့ဒီဘောင်းပင်ကမ္မထာလေးကိုမှန်ရင်လည်းတခြားတရားသောနေရာများကခန္ဓာကိုယ်အနန္တပြာကပြိတ္တာရဲ့နာမှုသဘောတွေကျင့်မှုသဘောတွေကိုင်းမှုသဘောတွေခဲမှုသဘောတွေမဖြစ်လာဘူးလား
အဲ့လိုဖြစ်လာတဲ့ပြိတ္တရဲ့အရာလေးမှာအထင်ရှားသောအရာလေးကိုပဲစိတ်ဆက်ပြီးတော့မှတ်ပါတဲ့ကျင်းနေလို့ပြိတ္တရဲ့ကျင်းတဲ့အခါကျင်းတဲ့နေရာလေးကိုစိတ်တော်လို့မမှတ်ရမှာလားမရမှာလားနာရလေးကကိုထင်ရှားရင်နာတဲ့အခါကလေးကိုပြိတ္တရဲ့နာရဲလို့မမှတ်ရမှာလားမရမှာလားအဲ့တော့ဘုရင်တရားဟောလို့လေနာရဲဒီလိုလဲမမှတ်နဲ့ဘောဗျာဒါကတရားဟောတော့နားထောင်ကောင်းအောင်လို့အတန်လေးနဲ့တဲ့ဟောတာနော်အဲ့တော့နာတဲ့အခိုင်လေးနာတာလေးသိတာပြီဆိုရင်ပြိတ္တရဲ့နာတဲ့အခိုင်လေးမှာဘယ်လိုမှတ်ရမှာလဲနာရဲလို့စိတ်အစိုးလေးနဲ့ပြိတ္တရဲ့ဖြည်းဖြည်းမှန်မှန်မှတ်ရမယ်မြဲကြီးမှတ်ရမှာလားဖြည်းဖြည်းမှန်မှန်မှတ်ရမှာလားဖြည်းဖြည်းမှန်မှန်မှတ်ရမယ်နော်အေးဟောင်းမှုသဘောလေးပြိတ္တရဲ့ဝါယောရုပ်တဲ့ပရမတ်ကနေပြီးတော့မှတွန်းကန်တောင်းတင်းမှုဖြစ်လာတဲ့အခါကျရင်ဟောင်းမှုသဘောလေးဝမ်းဘက်ကဖြစ်လာတယ်ဒီရှုသွင်းလိုက်တဲ့အခါဝမ်းဘက်ကလေးဟောင်းလို့မလာဘူးလားအဲ့ဒီဟောင်းတဲ့အခိုက်ကလေးကိုပြိတ္တရဲ့ဘယ်လိုမှတ်မှာလဲဟောင်းနေလို့မှတ်ရဟုတ်လားလေးပြန်ရှုထုတ်လိုက်တဲ့အခါကျရင်ဝမ်းဘက်ကလေးပိတ်ကြမသွားဘူးလားအဲ့လိုပိတ်ကြသွားတဲ့အခါလေးကိုလည်းပြိတ္တရဲ့ဘယ်လိုမှတ်လဲနေလို့မှတ်မယ်ဟောင်းခိုက်မှာပဲမှတ်ရတယ်ပိတ်ခိုက်မှာပဲမှတ်ရတယ်ဟောင်းပြီးမှဟောင်းတယ်လို့မမှတ်ရဘူးပိတ်ပြီးမှပိတ်တယ်လို့ဒီလိုမမှတ်ရဘူးနော်ရှစ်တုံးဖြစ်စေရှစ်လက်တဲ့အခိုက်လေးမှာပဲရှုမှတ်ရမယ်ဟုတ်ပြီလားအဲ့လိုဟောင်းမှုပိတ်မှုမနေနဲ့ပြိတ္တမိမိတို့ရဲ့စိတ်ကဟိုရောက်ပြီးတော့တောရောက်ကောင်းရောက်ကိုရောက်မသွားတာဘူးလားရောက်သွားတယ်အဲ့ဒီရောက်သွားတဲ့အခါဟိုငါစိတ်ထွက်သွားပြီလို့တိလိုက်ကြတဲ့ကြံတဲ့ပြိတ္တရဲ့အဲ့ဒီစိတ်ကလေးကိုအာရုံပြုဟောတယ်ရင်ချိုင်သားလေးကိုစိတ်ကလေးကိုပြန်ပို့ပြီးတော့မှပြိတ္တရဲ့စိတ်ထွက်တယ်မမှတ်ရဘူးလားမှတ်ရမှာလားမှတ်ရမယ်ဒါတွေကိုနေ့နေခင်းကြရင်ပြိတ္တရဲ့မာသီနေတဲ့ဆရာတော်ဘုရားကခက်ကနန္နာကြဟောပြတယ်နေ့တိုင်းပေါ့နော်ဦးဇင်းတို့ကတော့နေငယ်များအချင်းချုပ်လောက်ပဲဒီလောက်ပဲပြောနိုင်တယ်ပေါ့နော်အဲ့တော့ပြောတဲ့ပြိတ္တရဲ့လောကဇေယျပေါ်မှာရောက်ရှိနေကြတဲ့ဦးဇင်းတို့ဘဝဧည့်သည်တွေအချင်းတန်ရင်မပြန်ရမှာလားပြန်ရမှာလားပြန်ရမယ်တဲ့အဲ့ဒီဘဝဧည့်သည်အပေါ်မှာလည်းပြိတ္တရဲ့ဘဝဧည့်သည်လို့ဆိုတဲ့ဦးဇင်းတို့ခန္ဓာကိုယ်ရေးပုံမှာလည်းနောက်ပြီးတော့ဝေဒနာလေးကိုတော့ဧည့်သည်တွေမရှိဘူးလားရှိပါရဲ့ဗျာဧည့်သည်တွေမျိုးစုံပဲပြိတ္တရဲ့နော်ဦးဇင်းတို့ကလောကဇေယျပုံမှာရောက်နေကြတဲ့ဘဝဧည့်သည်အဲ့ဒီဘဝဧည့်သည်တွေမှာပြိတ္တရဲ့ခန္ဓာလို့ဆိုတာမရှိဘူးလားရှိပါရဲ့ဗျာခန္ဓာရှိတဲ့ဦးဇင်းတို့သူတော်တို့တွေမှာဝေဒနာလေးကိုတော့ဧည့်သည်ကလည်းပဲပြိတ္တရဲ့ရောက်လို့မလားဘူးလားဘူရတဲ့ဧည့်သည်နာတတ်တဲ့ဧည့်သည်ကျင်တတ်တဲ့ဧည့်သည်မလာဘူးလားမှန်ပါဗျာဟောမျက်စိနာနာလျာကိုယ်စိတ်ဓဝါရ6ပါးလုံးမှာပြိတ္တရဲ့အဲ့ဒီဧည့်သည်တွေမလာဘူးလားမှန်ပါဗျာဘူရဧည့်သည်လေလာတဲ့ဧည့်သည်လေလာတဲ့ကောင်းတဲ့ဧည့်သည်လေလာတဲ့မကောင်းတဲ့ဧည့်သည်လေလာတဲ့လောကဇေယျကြီးကိုလူတွေလာကြတဲ့အခါလူဆိုးရောလူကောင်းရောသာဖြူတာရောသာမေတာရောရုပ်ချောတာရောရုပ်မချောတာရောပြိတ္တရဲ့မသွားကြမတဲကြဘူးလားဟုတ်အတူပဲဘုဇင်တို့တော်ကောင်းတို့တွေရဲ့ဟောဒီခန္ဓာပုံမှာလည်းပြိတ္တရဲ့ဝေဒနာဧည့်သည်ကဒုက္ခဝေဒနာဧည့်သည်လည်းရှိမယ်ဒုက္ခဝေဒနာဧည့်သည်လည်းရှိမယ်တရားလေးမှလို့ကောင်းနေတဲ့အချိန်ပြိတ္တရဲ့စိတ်လေးမချမ်းသာရဘူးလားဒုက္ခဝေဒနာဧည့်သည်ရောက်နေတာတရားလေးမှရင်နဲ့ပူတာလေးနာတာလေးကြိုက်တာလေးခင်တာလေးကျင်တာလေးစတဲ့ဒုက္ခလေးပြိတ္တရဲ့များလာတဲ့အခါကျတော့စိတ်ဟာချမ်းသာရသလားဆင်းရဲရသလားဆင်းရဲရတဲ့ဒုက္ခဧည့်သည်ရောက်နေတဲ့ဒုက္ခဝေဒနာဧည့်သည်ရောက်နေတယ်မရောက်ဘူးလားအဲ့ဒီဧည့်သည်တွေကပြိတ္တရောဒီခန္ဓာလေးကိုတော့ဇေယျပေါ်မှာအမြဲတမ်းပဲတဲ့ပြိတ္တရဲ့ဆင်းလိုက်တက်လိုက်လောကလူများလောကဇေယျပေါ်မှာဆင်းလိုက်တက်လိုက်ဝင်လိုက်ထွက်လိုက်ချစ်လိုက်ပြုတ်လိုက်စားလိုက်တောက်လိုက်နေတယ်လို့ပဲဦးဇင်းတို့
သူတော်ဘုရားရဲ့ခန္ဓာဒီဟုသောတရားပေါ်မှာလည်းဝေဒနာဧည့်သည်မျိုးစုံတွေကပြိတ္တရဲ့ဝင်လိုက်ထွက်လိုက်ဆင်းလိုက်တက်လိုက်နဲ့မနေဘူးလားနေတယ်ရာဇီဝတ္တဝါပူပြင်းတဲ့အခါကျတော့ပြိတ္တရဲ့ထိုင်ရင်နဲ့ပူတဲ့ဝေဒနာတွေကိုမခံစားရဘူးလားထိုင်ရင်နဲ့နာတဲ့ဝေဒနာတွေကိုပြိတ္တရဲ့မခံစားရဘူးလားအဲ့ဒီဝေဒနာတွေဟာပြိတ္တရဲ့ယံခါလေးတွေပျောက်သွားရရှိတယ်အမြဲပျောက်မသွားဘူးတဲ့နော်အဲ့ဒီဝေဒနာဟာလည်းပဲယောဂီတို့အတွက်မိတ်ဆွေပဲယောဂီတို့အတွက်ဘာပါလဲဝေဒနာမရှိရင်မတ်စရာရှိပါအောင်မလားမရှိပါဘူးဝေဒနာလေးရှိနေတော့ပြိတ္တရဲ့မတ်စရာတွေမရှိဘူးလားအဲ့ဒီကိုမရတဲ့ဝေဒနာလေးတွေကိုတစ်ခုချင်းမတ်ခံအာရုံနဲ့မတ်သိစိတ်ကလေးနဲ့ကန့်ညီသွားတဲ့အခါကျရင်ပြိတ္တရဲ့ဘယ်လိုဖြစ်တာစသဖြင့်ပြိတ္တရဲ့ဒီဖန်သားခြင်းပေါ်မှာရုပ်ရှင်ပိကားတဲ့မှာကြည့်လိုက်ရတယ်လို့ပဲရှင်းလင်းကိုယ့်ရဲ့ဉာဏ်ထဲမှာပြိတ္တရဲ့ဖြစ်ပုံဖြစ်နည်းတွေပြစ်ပုံပြစ်နည်းတွေမြင်မလာဘူးလားမြင်လာတယ်ဗျနော်အဲ့ဒါဘာလို့လဲလို့ဆိုတော့ပြိတ္တရဲ့ဝေဒနာပေါ်မှာရှုတိလို့ရှုမှတ်လို့ဘာလို့ပါလဲဝေဒနာတွေဖြစ်လာရင်လည်းပြိတ္တတွေမရှုမှတ်ဘဲနေရမှာလားရှုမှတ်ပြီးတော့နေရမှာလားရှုမှတ်ပြီးတော့နေရမယ်မရှုမှတ်ဘဲနဲ့ပြိတ္တရဲ့မနေရဘူးသဘောပေါက်ရဲ့လားမရှုမှတ်ဘဲနဲ့နေရင်ပြိတ္တရဲ့အချိန်ကုန်တာပဲပင်ပန်းတာပဲဖတ်တယ်ပဲတဲ့နော်အဲ့တော့တက်နိုင်တယ်များရှုမှတ်ဖို့မလိုဘူးလားအမြဲတမ်းကြီးရှုမှတ်နိုင်တဲ့လူနဲ့အမြဲတမ်းကြီးမရှုမှတ်နိုင်တဲ့လူဒီလိုလဲမကွာဘူးလားတချို့ယောဂီများကြတော့ပြိတ္တရဲ့တရားစကားများစွာဝင်လာတယ်အထုတ်လာတယ်လို့ဆိုတော့တမာတိလေးတွေကလည်းဆက်ထိုင်နေကြလေးတွေလည်းဖြစ်တော့ပြိတ္တအချိန်ကြာကြီးမရှုမှတ်နိုင်ဘူးလားသာအထုတ်ခါသာယောဂီတွေကြတော့ပြိတ္တရဲ့အချိန်အကြာကြီးရှုမှတ်နိုင်သေးရဲ့လား15မိနစ်ဟိုပဲကြောရင်ကိုမှပဲပြိတ္တရဲ့ပူတာတွေကျင်တာတွေညောင်းတာတွေကြိုက်တာတွေခဲတာတွေမဖြစ်ဘူးလားဖြစ်တယ်ဟုတ်လားဖြစ်တယ်တော့အဲ့ဒီပူမှုကျင်မှုနာမှုကိုင်းမှုသဘောတွေကိုပြိတ္တရဲ့တဏ္ဍန်ဓမြရှုမှတ်ပေးရမယ်ဘာလို့ပေးရမှာပါလဲမရှုမှတ်ဘဲနေရမှာလားရှုမှတ်ပြီးတော့နေရမှာလားရှုမှတ်ပေးရမယ်ရှုမှတ်မှပြိတ္တရဲ့သိရှုမှတ်မှဘာဖြစ်မှာပါလဲသိမှာသိစေခြင်းလို့ပြိတ္တရဲ့ရှုခိုင်းမှတ်ခိုင်းတာဟုတ်လားမသိစေခြင်းမှတော့ပြိတ္တရဲ့ရှုမှတ်ခိုင်းနေပါမလားခိုင်းမနေဘူးဗျာနော်အဲ့တော့အလုံးစုံသူတော်ကောင်းများတို့ရဲ့မိမိတို့ရဲ့ခန္ဓာဒီလိုသောဇယပေါ်မှာဝေဒနာဧည့်သည်မျိုးစုံတွေကုလူရှစ်တန်ပွားလာပြီးတော့မနေကြဘူးလားနေကြတယ်ဟဲ့မပူစမ်းနဲ့ငါတရားအထုတ်နေတယ်တရားအလုပ်လုပ်နေတယ်လို့ကိုပြိတ္တရဲ့ပြောလို့တားမြစ်လို့ရရဲ့လားဒုက္ခနာကိုကြီးကိုပြိတ္တရဲ့ကိုပိုင်ရဲ့လားဘာလို့မပိုင်တာလဲလို့ဆိုတော့ပြိတ္တရဲ့ဧည့်သည်မှုပါဘာလို့မပိုင်ပါလဲဟောဒီခန္ဓာကိုယ်ကြီးကိုဘယ်ကမှားထားရတယ်လဲဆိုတော့သေမင်းရှိကမှားထားရတယ်တဲ့ဘယ်စီကမှားထားရပါလဲသေမင်းရှိကမှားထားရတယ်တဲ့ပြိတ္တရဲ့အချိန်တန်ရင်အဲ့ဒီသေမင်းထံကိုဟောဒီခန္ဓာကိုယ်ကြီးမအားရမှာလားအားရမှာလားအားရမယ်ဒါဆိုရင်ပြိတ္တရဲ့ခန္ဓာကိုယ်ကြီးတည်ဟူသောကိုယ့်ရဲ့အသက်ခန္ဓာတစ်ခုလုံးကိုတကယ်ပိုင်ရဲ့လားကိုယ်တကယ်ပိုင်ရဲ့ဟဲ့မနာနဲ့ငါတရားအားထုတ်နေတယ်ဟဲ့မကျင်နဲ့ငါတရားအားထုတ်နေတယ်တားလို့ရမှာပေါ့နော်အဲ့လိုတားလို့မရတာပြိတ္တရဲ့ကိုယ်အစိုးမရဘူးကိုမပိုင်ဘူးလို့ဆိုတာမသေးကြဘူးလားသိကြတယ်ဟုတ်လားအဲ့ဒီကိုယ်အစိုးမရကိုမပိုင်နေဟောဒီခန္ဓာကိုယ်ကြီးကိုယဉ်တည်လို့အကြောင်းပြုပြီးတော့မှပြိတ္တရဲ့တတိထဝရိယလေးစက်ပြီးတော့မှတတ်နိုင်တဲ့များဖောင်းမှုပိမှုကမ္မထအာယုံအစုစုအပေါ်မှာရှုမှတ်ဖို့မလိုဘူးလားလိုယောဂီများရှုဖို့ရှုမှတ်လို့မနေကြဘူးလားစိတ်မပြည့်နဲ့အာမငယ်နဲ့ဗျာနော်ထိုင်ခံစားအထုကာစားလို့ဆိုရင်ပြိတ္တရဲ့ဘယ်လိုမျိုးမဆိုပဲဒီတိုင်းပဲနော်ဟာငါဖြစ်ဖို့ဖြစ်ပါမလားစိတ်ပြည့်မှုအာငယ်မှုတွေဖြစ်တတ်တယ်
ဒါပေမဲ့မဖြစ်ပါနဲ့လို့ဦးဇင်းတို့ကဒီလိုတိုက်တွန်းခြင်းနဲ့အားပေးခြင်းနဲ့ဒီလိုပဲဘယ်အရာကိုမှလွယ်လွယ်ကူကူရတယ်လို့ဆိုတာမရှိဘူးလောကမှာတခါကြီးဒီမှာများအတိပဲစီးပွားရေးလုပ်တဲ့အခါလွယ်လွယ်ကူကူလုပ်ရတာဟုတ်ရဲ့လားခဲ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 ပင်ပင်ပန်းပန်းမလုပ်ရဘူးလားအဲ့လိုလုပ်ရင်နဲ့အောင်မြင်မှုဖြစ်ထွန်းမှုကြီးပွားမှုချမ်းသာမှုလို့ဆိုတာတွေပြိတ္တရဲ့ဖြစ်မလာဘူးလားဖြစ်လာတယ်ထို့အတူပဲတဲ့တရားအထုတ်တဲ့နေရာမှာလည်းအစာပိုင်းတော့ခက်ခဲပါလိမ့်မယ်ပင်ပန်းပါလိမ့်မယ်မပင်ပန်းဘူးလားခက်ကုန်မခက်ခဲဘူးလားစိတ်ပြည့်အငြိမ်မှုတွေကိုမရှိဘူးလားရှိတယ်ဒါပေမဲ့ကြိုးစားပြီးတော့မှအားတင်းပြီးတော့မှအားထုတ်ပါလို့ဦးဇင်းတို့ကမှာပါရစေတိုင်တွန်းပါရစေနော်သူ့ဟာလေးနဲ့သူတစ်ဖြည်းနဲ့တော့ပြတဲ့ရှုရင်မှန်ရင်နဲ့မမှတ်နိုင်တဲ့အခြေအနေရှိသလိုမှတ်သိနိုင်တဲ့အခြေအနေကိုမရှိနိုင်ဘူးလားအဲ့ဒီမှတ်သိနိုင်တဲ့အချိန်လေးဟာပြတဲ့နေ့စဉ်နဲ့အမျှနာရီနဲ့အမျှနော်9မိနစ်မှတ်သိနိုင်တာဟောနောက်ရက်10မိနစ်မှတ်သိနိုင်တာနောက်ရက်15မိနစ်မှတ်သိနိုင်တာဆိုရင်မှတ်သိနိုင်မှုလေးတွေတိုးမလာဘူးလားအဲ့ဒါကကိုယ်ဘဝအတွက်တိုးတက်ခြင်းပဲတန်ဖိုးမရှိဘူးလားရှိတယ်စိတ်ပြည့်အငြိမ်ရောပြီးတော့မှသင်္ထပြန်သွားမယ်လို့ဆိုရင်ပြိတ္တရဲ့အစဉ်ပြေပါမလားဘဝကိုအရှုံးပေးတာနဲ့တူတယ်ဘဝကိုဘာဖြစ်တာနဲ့တူပါလဲဒါကြောင့်အလုံးတရားနာပိတကောင်းသူတော်ကောင်းတို့တွေသည်မိမိရဲ့ဘဝခန္ဓာကိုတုံချသည့်အနေနဲ့တန်ဖိုးထားသည့်အနေနဲ့တတ်နိုင်သမျှတတိထားရမယ်ဝရိယလည်းဆက်ရမယ်ခန္ဒီလို့ဆိုတဲ့သီခံမှုလည်းရှိရမယ်သီခံမှုမရှိရင်လည်းသမာဓိဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးဗျာဒါနဲ့ကြရာရင်နာမှုကျင့်မှုသဘောတွေပြောင်းခြင်းပြင်းခြင်းနဲ့စိတ်တွေအိတ်ချင်းငိုင်းနေတဲ့စိတ်တွေဖြစ်လာရင်ပြိတ္တရဲ့တတ်နိုင်သမျှဝရိယစိုက်ပြီးတော့သီခံစိတ်နဲ့ဝရိယစိတ်နဲ့ပေါင်းပြီးတော့ပြိတ္တရဲ့အားထုတ်ရမယ်သဘောပေါက်ရဲ့လားဒီခံတွေလည်းမရှိဘူးဝရိယလည်းမဆိုင်ဘူးလို့ဆိုရင်အဲ့ဒီယောဂီပင်ပန်းရတာပဲအချိန်ကုန်ရတာပဲအတ်တင်ပါလိမ့်မယ်တဲ့တတ်နိုင်သမျှဒီခံရမယ်ပြိတ္တရဲ့ဘာလို့ရမှာပါလဲတတ်နိုင်သမျှဝရိယလည်းဆက်ရမယ်တတ်နိုင်သမျှဘာလဲဆက်ရမှာပါလဲဝရိယလည်းဆက်ရမယ်တဲ့ဒီခံမှုဝရိယရှိမှုတွေနဲ့ပေါင်းလိုက်ရင်တို့သူတော်ကောင်းများတို့ရဲ့ယောဂီတို့ရဲ့တရားမတက်နိုင်ဘူးလားတရားတက်တော့ဘဝတွေအကျိုးများစွာမဖြစ်ထွန်းနိုင်ဘူးလားဖြစ်ထွန်းနိုင်တယ်နော်ဘာမှပြိတ္တရဲ့တန်ဖိုးမရှိတဲ့ကိုတကယ်မပိုင်တဲ့ဟောဒီခန္ဓာကိုယ်ကြီးကိုအရင်တည်းအကြောင်းပြုပြီးတော့မှတို့သူတော်ကောင်းများကိုတကယ်ပိုင်မဲ့ဒါနအလုပ်သီလအလုပ်ဘာဝနာအလုပ်တွေကိုကြိုးကြိုးစားစားကိုအမထုတ်တဲ့ဘူးလားဝိဇ္ဇင်တို့သူတော်ကောင်းတို့တည်းဟာပြိတ္တရဲ့ဘဝဧည့်သည်တွေပါဘာဧည့်သည်တွေပါလဲဘဝဧည့်သည်တဲ့အချိန်တန်ရင်ပြိတ္တရဲ့ပြန်ရမယ်မပြန်ရဘူးလားမပြန်ခင်အချိန်ဒီမှာကိုယ့်ရဲ့နောက်ကိုပြိတ္တရဲ့တကယ်လိုက်မယ်ကိုယ့်ရဲ့နောက်ကိုတကယ်ပါမယ်ကိုတကယ်ပိုင်မယ်ကိုတကယ်ဆိုင်တဲ့ဒါနာတိဟုသောလောသီလတိဟုသောလောဘာဝနာတိဟုသောအလုပ်တွေကိုပြိတ္တရဲ့နေနေညညကြိုးစားအားထုတ်ဖို့မလိုဘူးလားလိုတယ်ဗျဘဝဧည့်သည်မှာပြိတ္တရဲ့ဒါနာတိဟုသောရိက္ခာထုတ်တယ်သီလတိဟုသောရိက္ခာထုတ်တယ်ဘာဝနာတိဟုသောရိက္ခာထုတ်တယ်ညာလေကောင်းလေပေါ်လေကောင်းလေပဲပြိတ္တရဲ့ဘဝတွင်ဒါနရိက္ခာသီလရိက္ခာဘာဝနာရိက္ခာနည်းလေကောင်းလေလားများလေကောင်းလေလားများလေကောင်းလေပါဗျာများလေကောင်းလေဘဝထဲမှာဒါနအမှုတွေလည်းများဖို့လိုတယ်သီလမှုတွေလည်းများဖို့လိုတယ်ဘာဝနာမှုတွေလည်းများဖို့လိုတယ်ဒါနမှုများရင်ဘဝတန္တရာခန္ဓာတစ်ချောင်းလုံးပြိတ္တရဲ့ချမ်းသာခြင်းဒုက္ခနဲ့အပြည့်စုံရနိုင်ဘူးလားပြည့်စုံပါပါသီလရိက္ခာများရင်ပြိတ္တရဲ့ကျမ်းမာခြင်းဒုက္ခနဲ့ဘုံမပြည့်စုံရနိုင်ဘူးလားပြည့်စုံပါပါတချို့လောကရဲ့သိချမ်းသာတယ်တဲ့ဒါပေမဲ့ကျမ်းမာရေးကြတော့ပြိတ္တရဲ့မကောင်းဘူးလောကရဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာအဲ့ဒါပြိတ္တရဲ့သီလပါရမီအားနည်းခဲ့လို့ဘာပါရမီအားနည်းခဲ့လို့ပါလဲ
လူလောကမှာဒါနပါရမီအကောင်းလို့ချမ်းသာတော့ချမ်းသာပါရဲ့သီလပါရမီအနေရင်ပြိတ္တရဲ့စိတ်ချမ်းသာရနိုင်ပါမလားစိတ်မချမ်းသာရနိုင်ဘူးဒါဆိုရင်ဒါနပါရမီအားလည်းကောင်းဖို့လိုတယ်သီလပါရမီအားလည်းပြိတ္တရဲ့ကောင်းဖို့လိုတယ်မလိုဘူးလားလိုတယ်အဲ့ဒီလိုတဲ့ဒါနပါရမီသီလပါရမီတွေကိုဒီကနေ့အလုံးစုံတော်ဘာများချစ်ခြင်းလို့မနေကြဘူးလားနောတိကပရိသတ်ရဲ့ဘဝဒုက္ခတွေကလွတ်မြောက်ကြောင်းဖြစ်တဲ့ဘာဝနာပါရမီလေးရှိဖို့လိုတယ်တဲ့ပရိသတ်ရဲ့ဘာပါရမီပါလဲဘာဝနာပါရမီတဲ့ဘာဘာဝနာလဲလို့မေးရင်ဝိပဿနာဘာဝနာဘာပါရမီပါလဲဝိပဿနာဘာဝနာတဲ့ဒီကနေ့အလုံးသောယောဂီပေါင်းသူတော်စင်သူတော်ကောင်းတွေအားထုတ်နေတဲ့တရားကိုပရိသတ်ရဲ့ဝိပဿနာဘာဝနာလို့ခေါ်တယ်။ဘာလို့ခေါ်ပါလဲ။အဲဒီဝိပဿနာဘာဝနာဒီလိုသောရိက္ခာတုံလေးပဲပရိသတ်ရဲ့ဘဝဧည့်သည်တွေမှာရှိဖို့မလိုဘူးလား။အတရားတည်သွားနေကြတဲ့ဘဝခရီးနာဘဝဧည့်သည်တွေမှာတဲ့ဒါနာဒီလိုသောရိက္ခာတုံတွေပြည့်စုံဖို့လိုသလိုသီလဒီလိုသောရိက္ခာတုံတွေလည်းပြည့်စုံဖို့လိုတယ်။ဘဝဒုက္ခကလွန်မြောက်ကြောင်းဖြစ်တဲ့ဘာဝနာဒီဟုသောရိက္ခာတွေလည်းပဲစိကုလို့ပြည့်စုံဖို့လိုတယ်မလိုဘူးလားဒါဆိုရင်ဥဒိတော်သူတော်ကောင်းတို့တွေဘဝခရီးတန်မြာပြီးသောဘဝခရီးနာဖြစ်ကြတဲ့ဥဒိတော်သူတော်ကောင်းတို့တွေဒီကနေ့ဒီတရားစကားဝေဒီမှာလာရောက်ပြီးတော့မှဒါနအမှုတွေကိုမပြုကြဘူးလားကာယဒါနလည်းပြုတယ်ညာနာဒါနလည်းပြုရဲ့ပြိတ္တရေမပြုကြဘူးလားဘုရားသခင်ဖြစ်မြောက်ဖို့ဝေယဝဲဆာဆရှိတဲ့သေနာတနာဆရှိတဲ့အလုပ်တွေကိုလုပ်နေကြတဲ့လူတွေရောမရှိဘူးလားအဲ့ဒါလည်းဒါနပဲတဲ့ပြိတ္တရေဘာပါလဲဒါဆိုရင်ဦးဇင်းတို့သူတော်ကောင်းတို့တွေအဲ့ဒီပြိတ္တရေဒါနဒီဟုသောရိက္ခာတို့သီလဒီဟုသောရိက္ခာတို့ဘာဝနာဒီဟုသောရိက္ခာတို့တွေရှိဖို့မလိုဘူးလားဒီကနေ့ဒီတရားစကားဝယ်မှာလာရောက်ပြီးတော့မှအဲ့ဒီအလုပ်တွေကိုပြုလုပ်နေကြတယ်လို့ဆိုတော့ဘဝထဲမှာဒါနာတိဟုသောရိက္ခာထုတ်တွေရှိတဲ့လောက်ရှိမသွားဘူးလားသီလတိဟုသောရိက္ခာထုတ်တွေကိုရှိတဲ့လောက်လက်တည်းရှိမလားဘူးလားဘာဝနာတိဟုသောရိက္ခာထုတ်တွေရှိတဲ့လောက်ရှိမလားဘူးလားတရားစကားတစ်ခါဝင်တစ်ခါရှိနှစ်ခါဝင်နှစ်ခါရှိသုံးခါဝင်သုံးခါရှိတခုပြီးတခုတခုပြီးတခုတိုးတိုးလို့မလာဘူးလားအဲ့ဒီတိုးလာတဲ့ကောင်းမှုရိက္ခာတွေဟာဘဝအတွက်ပြိတ္တရဲ့အကောင်းဆုံးပဲတဲ့နော်ဒါဆိုရင်ဒီကနေ့အလုံးစုံသူတော်ကောင်းများဒါနသီလဘာဝနာလေးဟူသောအလုပ်တွေကိုလုပ်နေကြတာဘဝအတွက်အကောင်းဆုံးသောရိက္ခာတွေကိုထုတ်ပိုးနေကြတယ်လို့ဆိုတာမသိကြဘူးလားဝိသေနသူတော်ကောင်းတို့တွေကဘာဧည့်သည်ဘဝဧည့်သည်ဘာဧည့်သည်ပါလဲဘဝဧည့်သည်တဲ့အချင်းကျမ်းရင်တော်ပြိတ္တရေဘာလို့ရမယ်ပြန်ရမယ်မပြန်ရင်ဒါနရိက္ခာသီလရိက္ခာဘာဝနာရိက္ခာနဲ့အလုံးစုံသူတော်ကောင်းတို့ရဲ့စုထားဖို့ပြည့်စုံထားဖို့မလိုဘူးလားဒါကြောင့်ဒီအလုံးစုံတရားနာပိဋကတော်သူတော်စင်သူတော်ကောင်းတို့တွေသည်ဒီတရားကနာလာရောက်ပြီးတော့အထုခြင်းအဖြစ်ဘယ်မှာမဆိုဘယ်ကြောင့်တိုင်းမှာမဆိုဘယ်တရားစကားမှာမဆိုအထုခြင်းအဖြစ်လူတန်းခြင်းအဖြစ်သီလဆောက်တည်ခြင်းအဖြစ်ဒါနရိက္ခာသီလရိက္ခာဘာဝနာရိက္ခာတွေပြိတ္တရဲ့ဘဝအတွက်ပြည့်စုံလို့မသွားဘူးလားပြည့်စုံသွားတယ်တဲ့ဒုရတိဟာဘဝဧည့်သည်ဖြစ်တဲ့အတွက်ဘဝထဲမှာဒါနသီလဘာဝနာတွေဟူသောရိက္ခာတွေရှိဖို့ပြည့်စုံဖို့မလိုဘူးလားအဲကြောင့်ဘဝဧည့်သည်ဖြစ်တဲ့အလျောက်ဘဝခရီးနာနေရတဲ့အခိုင်အမာဒါနတွေဟူသောရိက္ခာသီလတွေဟူသောရိက္ခာဘာဝနာတွေဟူသောရိက္ခာတွေပြည့်စုံကြပါစေလို့ဆိုတဲ့ရည်ရွယ်ချက်စန္ဒနဲ့ဒီကနေ့ညကျေးဇူးသာဝပြအပ်သောဘဝဧည့်သည်လိုအမည်ပေးထားတဲ့တရားဓမ္မကထာဒေသနာကိုဒီမှာပဲဒီကုန်းကပ်ပတ်ဆုံးသတ်ပါပြီ။သာတဝတရားချစ်ခင်သင်္ကောင်းဝင်ကြတဲ့ဘုရားနာပိဋကပေါင်းသူတော်ကောင်းတို့
တန်ဓမ္မတေတဏဘဝဧတေလိုမြည်ပေရတဲ့တရားဓမ္မကထာဒေသနာကိုသုတ္တဝါနာနာယုမတကြကုန်မြည်သည့်ဖြစ်၍ဒါရီချမမေမပြောက်အောင်ဆောင်ထားကြပါကုန်လောဒါရီတဝမမေမပြောက်အောင်ဆောင်ထားနေကြကုန်သည်ဖြစ်၍ဘာဝတဝจิตကြံကျိုးကိုကိုယ်တိုင်ရအောင်ပွားများအားထုတ်နေကြကုန်သောကြောင့်သဗ္ဗဒုက္ခဆင်းရဲဒုက္ခဘုဒ္ဓမြတ်မှာမဟုတ်စေတဝါမုချမ်းမြေကင်းလို့နိုင်ကြကုန်သည်ဖြစ်၍ဒုက္ခယတုကိုစိတ်နဲ့ပြလို့အိစ္ဆာဖြင့်ဒီကကျွေဝါကျမ်းမာချမ်းသာဝန္တာလမ်းပြတော်မူနိုင်ကြပါ